ခုရဲ့ပိုင်းတွေအတွင်းစစ်ကောင်စီကရခိုင်ပြည်နယ်အတွင်းမှာစစ်ရေးလေ့ကျင့်မှုတွေလက်နက်ကြီးပစ်ခတ်လေ့ကျင့်မှုတွေနဲ့စစ်လက်နက်အခါဖြစ်တီးမှုတွေကိုခက်ဆစ်ဆိတ်ပြုလုပ်လာနေတာတွေကိုတွေ့ရပါတယ်တင်ညီမှုရရှိနေတဲ့ရခိုင်ပြည်နယ်အတွင်းမှာစစ်ကောင်စီအနေနဲ့ရရှိနေတဲ့ငင်းချမ်းကြီးကိုပုံမခိုင်မအောင်တိစောက်ရမယ့်အစားအခုလိုမျိုးစီရေးလိကျင့်တာစစ်လက်နဲ့အင်အားဖြည့်တင်းမှုတွေလုပ်နေတာတွေဟာနောက်ပြည်မှာမယိုးသားတဲ့အကြံစီတွေနဲ့လုံနေပုံရတယ်လို့ဝေဖန်ပြောဆိုမှုတွေလည်းထွက်ပေါ်နေပါတယ်အခုတခါမှာတော့စစ်ကောင်စီဟာစစ်တွေမျိုးရဲ့အနောက်တောင်ဘက်မှာရှိတဲ့မေယူမီပြားတိုင်းရဲ့15မိုင်လောက်အကွာကရခိုင်ပြည်နယ်ပြည်မှာရေတက်စီရေးလိကျင့်မှုတစ်ခုကိုဒီလစက်တင်ဘာလ24ရက်နေ့ကပြုလုပ်ခဲ့ပါတယ်ဒီစီရေးလိကျင့်မှုကိုဘလူရည်ရွယ်ချက်တွေနဲ့လုပ်ရတယ်လေနောက်ပြည်မှာစစ်ကောင်စီကဘလူစီရေးရည်မှန်းချက်တွေရှိလေဒီအချိန်မှာဒီလိုစီရေးလိကျင့်မှုလုပ်တာကတကယ်လိုအပ်လားအဲ့ဒီအခြေအနေတွေနဲ့ပတ်သက်ပြီးရခိုင်နိုင်ငံရေးလီလာသုံးသက်သူဝိုင်းရင်နိုင်ငံရေးတမာဥဖေတန်းကိုနရင်းစရာကဆက်တွေ့မြင်မြန်ကြည့်တော့သူကအခုလိုစာပြီးတော့ပြောဆိုပါတယ်အရေးဒါနေနေပေါ်စီလေးချင်းဘူးလိုအပ်လာပေါ်တော့ဒီချိန်မှာဘာလို့ကျွန်တော်နိုင်ငံကဥပမာဘင်္ဂလားဒေ့ရှ်နဲ့ဖြစ်စီအိန္ဒိယနဲ့ဖြစ်စီပေါ့နော်ဟောပြဿနာဖြစ်တာမရှိဘူးစီအားဖြင့်ဖြည့်ရှင်းဖို့အခြေအနေမရှိဘူးပြီးတော့ဒီစီတက်မှုဟာနိုင်ငံတကာကိုတက်ပေါ့နော်ခုပြည်တွင်းကိုအားပြတဲ့သဘောမျိုးလို့ကျွန်တော်တို့မြင်နေစီလေးချင်းမှုလုပ်တယ်ပေါ့နော်စီလေးချင်းမှုလုပ်တယ်ဆိုရင်မဲ့အခုလိုတော့ရေဒါနေပြီးစီးအများနဲ့လုတာတော့မရှိသေးဘူးပေါ့။တော့ဒီနေရာမှာလာလှုပ်ရှင်းရတယ်ပဲ။ဒီလိုမှရေဒါအရာရှိရဲ့အဓိကရေဒါရဲ့အားကိုပြတာတာပေါ့နော်။ဒီအဲ့လိုတော့နေပါတယ်။ဒီနေ့ချိန်မှာတော့သူတို့ကြီးတဲ့အရာကိုတော့ပြလို့မရတော့ဘူး။ရေဒါပြမယ်၊ဒေတာပြမယ်ပေါ့။ဒီလိုမှဘာလောက်ရှိရဲ့ဘလို့ကြီးအားရှိရဲ့ဘလို့တိုက်အားရှိရဲ့ဆိုတဲ့ပုံစံမျိုးအဲ့ဒီလိုဖြစ်စီပေါ့နော်ဒီကအတိုက်ခံတဲ့ကံအပွဲစီကိုဖြစ်စီအဲသူတို့အနေနဲ့အားရှိရဆိုတာကိုပြသတဲ့ပွဲလောက်ပဲယူဆတယ်ဒီချိန်မှာစီးလေးကျင်းမှုဆိုတာကတော့အများအဖြစ်နိုင်ငံတကာနဲ့ပူးရီးပြီးလုပ်တာပေါ့အဲ့အလိုအခြေအနေမျိုးမဟုတ်ဘဲနဲ့ကိုယ်နိုင်ငံတက်တက်လုပ်တယ်ဆိုတာကတော့ဒါပြည်ရင်းကိုပဲပြားပေးဖို့ချင်းချောက်ဖို့အားပြဖို့ရည်ရဲလဲလို့ကျွန်တော်ကတော့သဘောထားအမှတ်ချက်အဲကျွန်တော်ပြုပါတယ်ခင်ဗျာဟုတ်ကဲ့အဲ့ဒီစီရေးလိကျင့်မှုကိုပြီးခဲ့တဲ့စက်တင်ဘာလ24ရက်နေ့ကစစ်ကောင်စီရဲ့တပ်ကမီးယူမီပြတိုင်းလိုလူတိများတွေဝိုက်စာမီပြတိုင်းရဲ့အနောက်တောင်ဘက်15.5မိုင်ပင်မကုန်းမြေရဲ့28.5မိုင်အကွာမှာပြုလုပ်ပေးလို့ရခိုင်ပြည်နယ်စစ်ကောင်စီကသတင်းထုတ်ပြန်ထားခဲ့ပါတယ်။အဲ့ဒီလိုပဲစက်တင်ဘာလ23ရက်နေ့မနက်ပိုင်းကကြောက်ပြူမြို့နယ်ကတိပုတ်တောင်မှာရှိတဲ့စစ်ကောင်စီတညာဝတီရဲတပ်ဌာနချုပ်ကနေပြည်စစ်သင်္ဘော6စီးလောက်ဟာစစ်တင်အင်အား900လောက်နဲ့ပင်လယ်ပြင်ကိုထွက်ခေါ်သွားတယ်လို့မျက်မြင်တွေ့ကြရတဲ့ကြောက်ဖြူဒေသခံတွေကဆိုပါတယ်။လက်ရှိမှာစစ်ကောင်စီဟာရခိုင်တပ်တော် AA နဲ့အပြစ်ခတ်ရဲစီထားတဲ့2022ခုနှစ်နိုဝင်ဘာလ26ရက်နေ့ကနေအခုချိန်ထိကိုလာတာကာလာအတွင်းမှာစီရေးလက်ကျင့်မှုတွေလက်နက်ကြီးစံတပ်ပစ်ခတ်မှုတွေလက်နက်အင်အားလူအင်အားရိတ်ခါဖြည့်တင်းမှုတွေကိုဆက်တိုက်ပြုလုပ်နေတယ်လို့မျက်မြင်ဒေသခံတွေကပြောပါတယ်။အခုလိုစီးရီးလိကျင့်မှုတွေရဲ့နောက်ဆက်တွေပြဿနာတွေကိုစစ်ကောင်စီကမစင်စားပဲဆက်လုပ်နေမေးဆိုရင်အနောက်ဘက်စစ်မြေနာပြည်မှာစစ်မီးတောက်တွေပိုးပြီးတော့ကြီးလာနိုင်တယ်လို့ဥပဒေကထောက်ပြပါရီသူတို့ကတော့နောက်ဆက်တွေဆိုတာတိတ်ပြီးတော့မစင်စားဘူးပေါ့နော်သူတို့စစ်အာဏာရှင်စနစ်ရှင်တိုင်းတွေသူတို့အဓိကထားစင်စားတယ်ပြီးတော့နောက်ဆက်တွေပြဿနာကတော့ဒါတိုက်ပွဲတွေဖြစ်လာမှာလားအဲဒီခိုင်မာလည်းပဲအဲလိုတိုက်ပွဲဖြစ်ရင်သူကနိုင်တယ်ဆိုတာကတော့တော့နည်းပါတယ်UDA ဖက်ကပဲအပြတ်တက်နိုင်တယ်ဒီလူတွေကလည်းအပြတ်တက်ထောက်ခံနေကြတဲ့ပုံဒီပုံမှာသူတို့အများကြီးစဉ်းစားမှာပါတနိုင်ငံလုံးမှာလည်းသူတို့အမှစ်ရခံရတယ်အဲဒီမှာထပ်ပြီးတော့စဉ်းမိဖြစ်လာမယ်ဆိုရင်သူတို့ပိုအထိနာမယ်ဆိုတော့သူတို့သိတယ်အဲဒါကြောင့်လည်းသူတို့အနေနဲ့စစ်ပွဲကိုရရှိခြင်းဖြစ်တယ်ဘယ်လိုလဲပဲဒီသူတို့အနေနဲ့အဲ့လိုပေါ့နော်မပြေတော့ကာယရှိပေါ့အဲ့လိုလှုပ်ရှားလာလာမယ်ဆိုရင်တော့ဒါသူတို့အဲ့ပို့ပြီးတော့ဟိုဒီပက်ပေါင်းစုံပေါ့အနောက်ဖက်ရှင်နေရဲ့ရှင်မီကပို့ပြီးတော့တောက်လောင်လာလိမ့်မယ်ပို့ပြီးတော့အထိနာလာလိမ့်မယ်အဲ့လိုရှင်မီနေမျိုးကိုသူတို့လည်းစိုးရင်ကြောင်ကြမှုရှိမှာပါအဲဒါကတော့ဒီဘက်မှာတော့ပြည်သူတွေကိုငဲလို့တာမတိုက်ကြလို့ကျွန်တော်တို့မြင်တယ်အဲဒါမဲ့ပြည်သူတွေဒုက္ခရောက်လာပြီရှင်တော့ဒီဘက်ကရှင်းမြင်လာပြီအနောက်ဘက်ရှင်းမြင်လာရင်ကပို့ပြီးတော့မိတောက်တွေပို့ပြီးတော့ကြီးလာနိုင်တယ်လို့မြင်ပါတယ်ဒီရှင်မှာဘာမှမလုပ်ရင်အကောင်းဆုံးမှာကိုတန်းနဲ့ကိုနေမယ်ဆိုရင်လည်းဘုံနေရဲ့ကြံ့နေနေကြပါတော့ဟုတ်ကဲ့ရခိုင်မှာဖြစ်ပွားသွားခဲ့တဲ့ကိုဗစ်ကပ်ပေးစစ်ပွေးတံနဲ့မူခါမူလိုက်တံတွေကြောင့်ပြည်သူတွေအသက်ရှူမဝသေးသလိုအယံပင်မနွမ်းနေကြရတဲ့အချိန်မှာထပ်မံပြီးတော့တိုက်ပွဲဖြစ်ပွားမှာတော့ရခိုင်ပြည်သူတွေကမလိုလားကြဘူးလို့လည်းဆိုကြပါရစေ
ဒါပေမဲ့လေစစ်ကောင်စီကအခုလိုမျိုးစီးရီးလိကျင်တာတွေအင်အားဖြည့်တင်တာတွေကိုဆက်လုပ်နေရင်တော့တင်ညီမှုရရှိနေတဲ့ရခိုင်ပြည်နယ်မှာမလွေးမသွေတိုက်ပွဲတွေထပ်မံဖြစ်ပွားလာနိုင်တဲ့အနေအထားရှိနေပါတယ်ဒီလိုတိုက်ပွဲတွေဖြစ်လာရင်တော့အလူသဘောနှစ်ဖက်အပြစ်ခတ်ရဲစီသဘောတူညီချက်တွေကိုရှိုးဖောက်သူဟာစစ်ကောင်စီပဲဖြစ်တယ်လို့ဥဖေတန်းကသုံးသပ်ပြောဆိုသွားပါတယ်